down syndrome နဲ့မွေးလာတဲ့ကလေးတွေအတွက်အထူးသဖြင့် down syndrome နဲ့မွေးလာတဲ့ကလေးတွေရှိတဲ့မိဘတွေအတွက်ပေါ့နော်အဲကျွန်တော်ဆူတောင်းစကားလေးအားပေးစကားလေးပြောချင်တာကတော့ဒါမျိုးမွေးလာပြီလို့ရှိရင်မိဘတွေနေနေတော်တော်အားငယ်ကြတယ်ကလေးရောမသိဘူးပေါ့နော်မိဘတွေနေနေအားငယ်တာတွေစိတ်ညစ်တာတွေရှိကြတယ်မဲ့ down syndrome ကမွေးရပါအသိဉာဏ်ထိခိုက်နိုင်တဲ့ယောဂတွေထဲမှာအဖြစ်အများဆုံးယောဂဖြစ်တယ်ပေါ့နော်လူ600မှာ1ယောက်လောက်ဖြစ်တယ်ဆိုတော့ဗမိုင်းမှာတစ်နှစ်ကိုခလီကတသန်းလောက်မွေးနေတော့ down syndrome နဲ့မွေးလာတဲ့ခလီဘလောက်များမလဲဆိုတာစဉ်းစားလာကြည့်တော့ပေါ့နော်ဆိုတော့အဲ့ဒါကိုစဉ်းစားကြည့်မယ်ဆိုရင်ကိုယ်နဲ့ဘဝတူတူအများကြီးဆိုတာသိမှာပါပဲနောက်တစ်ခုကကျွန်တော်က down syndrome နဲ့မွေးလာတဲ့ခလီကိုညာရင်ချုပ်တဲ့ညာရင်ချုပ်တဲ့တယ်ပြောကြတယ်တကယ်တမ်းကျတော့ညာရေးဆိုတာတိုင်းတာကြည့်လို့ရှိရင်ဘယ်သူမှတရားမရှိပါဘူး။ဘာယောဂါမှမရှိပဲ80လောက်ပဲရှိတဲ့လူတွေလည်းရှိပါတယ်။ down syndrome နဲ့လည်း60လောက်ရှိတဲ့လူတွေရှိပါတယ်။အဲ့တော့အဲ့လိုသားကသဘောပေါက်မယ်ဆိုရင် down syndrome ရှိတိုင်းအားငယ်စရာမဟုတ်ဘူး။ကောင်းတဲ့အကွက်ကလေးကိုမြင်ဖို့လိုပါတယ်။အသိဉာဏ်ချုပ်တဲ့ယောဂါတွေထဲမှာ down syndrome ကနည်းနည်းလေးလှုပ်ရှားမှုပျော့နေတာလို့ရင်ဒုက္ခကြဖြစ်နေတဲ့ယောဂါမျိုးမဟုတ်ဘူး။မိမိကိုယ်ကိုမိမိဆောင်ရှောက်နိုင်တဲ့ခလီမျိုးကြီးလာလို့ရှိရင်အတံမွေးဝမ်းကြောင်းတစ်ချို့ကိုလုံးနိုင်တဲ့ခလီမျိုးဖြစ်တယ်အဲ့ဒါလေးကိုသဘောပေါက်ပြီးတော့အားရှိကြစေချင်တယ်နောက်ပြီးတော့နိုင်ငံခြားမှာကျွန်တော်အလုပ်လုပ်ခဲ့တဲ့အချိန်တုန်းက down syndrome နဲ့မွေးလာတဲ့ခလီတွေကိုသူတို့မိဘတွေကမလိုချင်လို့ရှိရင်လိုက်လိုက်ပြီးတော့ကောက်ယူပြီးတော့မွေးစားတဲ့အဖိုးကြီးဖွားကြီးလင်မယားတွေ့ခဲ့ပူပါတယ်သူ80ကျော်မွေးစားခဲ့ပါသူကပြုစုပြထိုင်ပြလိုက်ခလီတွေကသူ့ဟာသူ့သူ့ချက်ပေါ်သူရပ်နိုင်သွားလိုက်ထွက်သွားလိုက်နဲ့သူ80ကျော်ပြုစုပြထောင်ပေးခဲ့တယ်ဘာလို့လဲဆိုတော့သူတို့ကတော့သူတို့ဘာသာရာဒါဖရာသခင်ရဲ့အလိုတော်ကိုသူကဖြည့်နေတယ်ပေါ့နော်ဆိုတော့ကျွန်တော်ဗုဒ္ဓဘာသာမှာလည်းရှိတာပဲလीအဲ့လိုအားနေတဲ့လူကိုဖေးကူတာရတဲ့ကုသိုလ်ပေါ့တခြားလူအားနေရင်တော့ဖေးကူပါသေးတာမိမိကိုယ်တိုင်မွေးထားတဲ့သာသမီ down syndrome နဲ့မွေးလာတဲ့ဆိုရင်ဖေးကူပြီးတော့ကုသိုလ်ယူလိုက်ကြရုံပေါ့ဘာမှအဲ့ကိစ္စအားငယ်စိတ်ပြနေစရာမလိုပါဘူးအဲ့တော့သူဒီနေ့အတွက်ကိုသင်နေရတော့ what i'm bring to mycommunity တဲ့ဒီလူဖွဲ့စည်းအတွက်ဘာလို့ပြီးနိုင်လဲပေါ့နော်တကယ်တော့ down syndrome ဖြစ်တဲ့အတွက်ကြောင့်လူဖွဲ့စည်းတဲ့ဘာမှလုံမပြီးနိုင်တာမရှိဘူးလေသူလဲသူ့အထိုက်လျောက်တော့သူ contribute လုပ်နိုင်တာပဲပေါ့နော်အဲ့လိုပဲ down syndrome မွေးလာတဲ့မိဘတွေနည်းနည်းလဲကိုယ်ကလေး down syndrome မွေးလာပေမဲ့ကိုယ်ကလေးလောကကောင်းကျိုးအတွက်အထိုက်လျောက်ပြုနိုင်တာပဲလေပြုနိုင်ဖို့အတွက်ကိုကဝိုင်းဝန်းစူးစမ်းပြီးတော့ဖိမပေးရမှာပေါ့အဲ့ဒီလူဆောင်မခလေးနဲ့အညီကျွန်တော်ရဲ့လူဖွဲ့စည်းအတွက်တခုခုကျွန်တော်တို့အကျိုးပြုကြရအောင်လားလို့လည်းဖြစ်ဆက်ပြောကြားချင်ပါတယ်အဲ့တော့အခုလို down syndrome နေ့မှာ down syndrome မွေးထားတဲ့မိဘတွေအတွက်ကိုအဲကျွန်တော်က down syndrome မွေးတိုင်းစိတ်အားမငယ်ကြဘူးစိတ်မငြိမ်ကြဘူးနဲ့အကောင့်ဘက်ကလည်းစဉ်းစားပေးနိုင်ဘူးဆိုတော့အချက်ကလေးထောက်ပြရင်လည်းပဲနှုတ်ခွန်းဆက်လိုက်ပါတယ် CFM caring for well-being